Hello ladies and gentlemen, my name is Juan Fagulo again from sanjigura.org. ဒီကနေ့မှာကျွန်တော်session ဒီအကြောင်းဆက်ပြောပါမယ်။အဲ့တော့မိတ်ဆွေတို့ဒီဝါးရဲ့ကျွန်တော် session တစ်ခုစီ setting လုပ်လို့ရတယ်။တစ်ခုစီလိုင်းလို့ရတယ်။ session အားလုံးဖြတ်လို့ရတယ်။ session အားလုံးလိုင်းလို့ရတယ်။ default မှာတော့ကျွန်တော်မှာတစ်ချက်နှိပ်ရမှာဘူး။ရှေ့ကိုပြန်သွားလိုက်မှာအဲဒါမျိုးတွေအားလုံးကရှိမှာ။ default မှာဆို session demo ကလိုလျောက် define လုပ်ထားမှာကျွန်တော်တွေ့မလား။ token key တွေရောဗားရောအခုကျွန်တော်တစ်ခုပဲ set ထည့်ထည့်လိုက်မှာလေ။successfully set session ဆိုပြီးတော့ status ပါပါလား status ပဲရရအောင်ကျွန်တော်ဒီကနေ status အနေနဲ့ session ထည့်တာပဲเนาะပြီးတော့နောက်တစ်ခုမျိုးဆိုကြည်လန်ကျွန်တော် name မှာ viber cooler လို့ရရမယ် viber cooler တစ်ခုလို့အဖြေထုတ်ရမှာဒီနေရာမှာလာအဖြေထုတ်ပြရမယ် viber cooler ထွက်လာတယ်เนาะအဲ့တော့ကျွန်တော်က single ရပြီဆိုတော့ single session မှာကျွန်တော် okay multiple ကိုအရင်သွားလိုက်မယ်မသွားလေးပဲနဲ့ကျွန်တော်တို့ကအခုဒီ request session ကိုမတုံးမနဲ့လေကျုံစိတ်ဆိုင်ကျွန်တော် session helper ကိုလည်းတုံးလို့ရတယ်ဒါမှသူတစ်ချက်ပြတာဒါမှကျွန်တော်တို့ဒီ session helper ကိုသုံးတယ် request ကနေဒီမှာ request ကနေမယူပဲသုံးလို့ရတယ်เนาะအဲဒါကြောင့် array key value နဲ့ demo နဲ့ value နဲ့ဟောပါလေ array value ယူတယ်ဗျာkey ကကြတော့ကြိုက်တာပြီပေါ့เนาะအဲတော့ဥမာကျွန်တော်ဒီမှာတစ်ချက်ဟိုဥစားလုပ်လိုက်မယ်ဒီ set single မှာကျွန်တော်တစ်ချက် comment ခံထားလိုက်မယ် comment နှစ်ချက်ခံပြီးတော့နောက်ထပ်တစ်မျိုးနဲ့ကျွန်တော် sesi ကို session ရပဲကျွန်တော်ဒီမှာလာပြီးတော့ key နဲ့ value နဲ့တစ်ချက်ပြီးရမယ် e ရ name value ကကြတော့ကျွန်တော်ကဟို key နဲ့ value နဲ့ပြီးတော့ဟုတ်တယ်နော်အဲတလူကကြတော့တကူရဲ့ FPS ကို Wi-Fi ကိုလာလို့ပြပြမယ်။ဒါဟိုဥစားယူတဲ့နေ့လေးပါပဲ။လို့ဥစားပါတယ်။associated array လို့။ဒီကောင်မနေ့ကိုစဉ်းစားရတယ်။စိတ်ကဘယ်ရောက်နေမှမသိနော်။အဲ့တော့ associated array နဲ့ set လုပ်လဲရတယ်။အဲ့လိုပဲ get ကြရလဲကျွန်တော်က dollar sign name x equal to sc exercise 1 session နဲ့ရမှာကျွန်တော် key ရပါတယ်ယူမယ်ဆို name နဲ့ယူမယ်လို့ချက်ပြောချလိုက်ပါနော်။ပြောပြီးတော့အဖြေထုတ်ကြည့်အောင် okay မဟာ reset ပြန်ချပဲကျွန်တော် set session ပြီးတော့ကျတော့ get session ဆိုရင်မှာ wifi cooler ကိုပြန်ရတာပဲလေနော်အဲ့တော့ဒါ global session အနေနဲ့တုံးတာလေနော်ဟိုကောင်ကတော့ put matter တဲ့ခေါ်တာ request ကနေတိုင်းယူတဲ့ session ရလေနော်အဲ့ဒါ multiple နဲ့ကျွန်တော် single ရှိတယ်ကျွန်တော် multiple နဲ့ single ကိုပြမယ် set session တစ်ခုစီကိုမိတ်ဆွေတို့သဘောပေါက်အောင်ကျွန်တော် multiple အတွက်တွားပြမယ်တွားပြမယ်ဆိုတော့ကျွန်တော်ဒီမှာချက်လာပြီးတော့ multiple session လို့ပြောရမယ် RUD row RUD set multiple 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 ဆိုရင်လည်းဒါဆိုရင်ကျွန်တော် session တရား demo တစ်ခုပဲလက်ခေါ်လိုက်မယ်အလွယ်ပဲပေါ်တော့ခုလိုက်တာเนาะ set multiple ဆိုမှတ်တော့ခေါ်လိုက်မယ် gap multiple လည်းအဲ့လိုပဲကျွန်တော်ဒီကောင်ကပဲ copy ကူပြီးတော့နာမည်က gap multiple လို့ပြောလိုက်မယ် ged gap multiple okay gap multiple ရလာတယ် set multiple ရော gap multiple ရောဒီဘက်မှာချက်တော့ဒီဆောက်လိုက်မယ် public function public function function set multipleအခုကျွန်တော် request ကနေပဲနှိုင်းမယ်အဲ့တော့ request တစ်ခုဒီမှာလာလာပြီးတော့ထည့်ပြီးဘယ်လိုလဲ request object တိဆောက်ပေးထားလိုက်ပြီးရင်ကျွန်တော်တို့ကတစ်ချက်ဒီမှာလာပြီးတော့ set multiple ကြောင့် multiple demo ပေးရမှာ multiple demo ပေးရမှာဆိုဥပမာဆိုကြတော့ကျွန်တော် data x data ဆိုပြီးတော့ assignment operator နဲ့ assign လုပ်မှာပါလဲဆိုတော့ data ဆိုတဲ့ array ထဲမှာ array index number 1 1ကကြတော့ဒီလိုလုပ်လိုက်မှာကျွန်တော် array 1เนาะပြန်2ကကြတော့2လို့လုပ်လိုက်နော်3ကကြတော့3လို့လုပ်လိုက်မယ်စာရဗီလူကကျွန်တော်ထည့်နော်နောက်ကဒီ HR 3လို့နော်အဲ့ဒီ array data မှာကျွန်တော် demo တိမ်းတော့မယ် demo တိမ်းမယ်ဆိုဘယ်ထဲမှာတိမ်းမလဲဆိုတော့ဒီကျွန်တော် port နဲ့ပဲတိမ်းလိုက်မယ်နော် PUT port နဲ့မဟုတ် port ကပုကကျွန်တော်သုံးခဲ့ပြီပုံမှန်နော်အဲ့လိုအတိုင်းပဲတိမ်းလိုက်မယ်ဒါပေမဲ့ဒီခေါက်ကျတော့ကျွန်တော် array data ဆိုမှလာပြီးတော့request here မှာကျွန်တော် session ကိုနှိုင်းယူမယ်ပြီးရင်ဒီခေါက် PUT port ဆိုပြီးတော့ port လုပ်တဲ့အခါကျရင်ကျွန်တော်က key နဲ့ value နဲ့ပြီးလိုက်မယ်အဲ့တော့ key နဲ့ value ဆိုတာ key ရချတော့ကျွန်တော် DD data value ကကျတော့ dollar sign data လို့ပြီးလိုက်မယ်ဟုတ်ပြီနော် key ရ data value က dollar sign data အဲ့ဒါဆိုကျွန်တော်မှာ save လိုက်မယ် save ပြီးတော့ဒီမှာတစ်ချက်ကျွန်တော် button လေးတစ်ခုတည်ဆောင်အောင်မယ်အဲ့ဒါကိုပြအောင်တော့နော်အဲ့တော့session ဒီမှာ pattern တစ်ခုလေးတစ်ခုကိုကူးချလိုက်ပြန်ပြီးရင် set multiple multiple လို့ကျွန်တော် set sct set multiple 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 session ဆိုပြီးတော့ဒီမှာ hash reset ချလိုက်မယ်ပြီးရင်ကျွန်တော် set multiple session လို့တစ်ချက်နှိပ်ချလိုက်မယ် set multiple ကိုသွားတက်မှုဖြီးပါမထွက်လာဘူးလေနော်ဘာမှဘာဘလို့မထွက်လာလဲဆိုတော့ကျွန်တော်ဒီမှာပါလို့ထားအောင် okay ဘာတမှုမထွက်เสียအကြောင်းမရှိဘူးဒီမှာ return data တော့တစ်ချက်မပေးခဲ့ဘူး id 1 return ကိုview ရအောင်ပြောလိုက်ပါနော်ကဲအဲ့တော့ကျွန်တော်နောက်တစ်ခေါက်ပြန်ပြီးတော့အဲ့လိုမျိုးပြန်လုပ်ကြည့်ရင် head reset ချလိုက်မယ်ဒီလိုက်1က1က1 2က2 3က3ဆိုပြီးတော့ data ဆိုတဲ့ array တွေမှာ array index number 1က head demo ရှိရလို့ပြရမယ်နော်
ဟုတ်ကဲ့အဲ့တော့ကျွန်တော်အစ်တန်ဖို့ဖြည့်ထုတ်ခြင်းဖြည့်ထုတ်ခြင်းလွယ်လွယ်ပဲတော့ကျွန်တော်ဟို get on နဲ့ပဲဖြည့်ထုတ်ပေါ့ဒီမှာကျွန်တော် guest နော်ဟို get on session get on session နဲ့မှာဒါဖြည့်ထုတ်တာပဲ get on session နော်ဟိုကျွန်တော်တစ်ခုစီပဲယူရတယ်ဆိုတစ်ခုစီပဲလို့တဲ့အခါမှာ get single ကနေလာလို့ရတယ်နေုံမယူဘဲနဲ့ကျွန်တော်ဘာလို့ပြီးလို့ data ကိုယူမယ်လို့ပြောကြည့်အောင်အဲ့တော့ကျွန်တော် hard reset တစ်ချောင်းချတာဆိုတစ်ချောင်းချပြီးတော့ data ကိုယူမယ်ဆိုပြီးတစ်ချက်ပြောလိုက် data တမှုမပြအောင်ဖြစ်နေကျွန်တော်နော်request here session and request here လောက်ထားမှာမဟုတ်နော် profile request here မှာ session here မှာအဲ session name ကိုကျွန်တော်နှိုင်းယူပါမယ်နော်အဲဒါဆိုတော့မှာ address တစ်ချက်ပြချာ get နဲ့တစ်ချက်လိုင်းလိုင်းဟူး look like ဆိုပြီးတော့ special character တွေပြန်နဲ့တက်တယ် holder blade တော့ပြည့်ရှိမှာ holder blade တော့ပြည့်ရှိမှာ special character ပြန်နဲ့တက်တယ်ဆိုတော့ဘာဖြစ်လို့လဲဆိုရင်ကျွန်တော် return ပြီးတဲ့ခါမှာ name လို့ပြီးလို့မရတော့ဘာလို့ပြရတော့ပေါ့ json uncle read ဖြစ်နေတဲ့အတွက်ကြောင့်လည်းเนาะ name လို့ပြရပါတော့ဒီမှာ refresh လုပ်လိုက် easy ပဲဒီမှာ guest session ဆိုပြီးမှာ array ပေါ်လာတယ်အဲ့ဒီ array ကိုကျွန်တော်တို့မှာ set up မလုပ်ထားဘူးလေ data က1က1 2 3 4 ဆို static ကလည်းမရှိဘူးဆိုတော့ကျွန်တော်နောက်တစ်ခေါက်ပြန်ပြီး set multiple session get multiple session လို့ယူမယ် array တက်မယ့် tempo တက်မှုမရှိသေးဘူးလေမရှိသေးဘူးဆိုတော့ကျွန်တော်တစ်ချက်ကြည့်မယ် session တွေကမှဒီလိုမခေါ်ဘဲနဲ့ကျွန်တော်က g ticket နဲ့ခေါ်မယ်ဒီမှာ name နဲ့ခေါ်ချလိုက်အဲ့တော့ကျွန်တော် head reset ချက်ပြန်ချတော့တော့ပြန်မှာ get multiple set multiple get multiple ဆိုရင်နားလာတယ်ကျွန်တော်တတ်မှုမရှိဘူးပြန်တယ် data เนาะ why ဆိုတော့တတ်မှုမရှိဘူးပြန်တယ်ကျွန်တော်ဒီဆက်ကြည့်ကြည့်ရမယ်ဆိုတော့ set multiple မှာ request.session.post ဆိုပြီးတော့တတ်မှုထည့်ပြီး home ကိုပြန်ပေးတယ် okay ခဲ့အဲဟိုမှာကျွန်တော်ရလာတဲ့တန်ဖိုးမှာအာဗားလည်းပြန်ပြီး json အကုန်းလည်းပြန်ပြီးအဖြေထုတ်တယ်။ဟုံးနဲ့က get ဆိုပြီးတော့ session တွေက data ကိုကျွန်တော်အဖြေထုတ်တာ။အာ data အဖြေမထုတ်နဲ့ all အဖြေထုတ်ကြည့်အောင်။ all ကတော့အခုအပေါ်မှာလည်းထွက်နေပြီကြပါတကယ်တော့နော်။ refresh ပြန်လို့ကျွန်တော် session get session ဆိုရင်ဒီမှာအားလုံးထွက်လာနော်။အားလုံးတော့ကျွန်တော်လိုချင်တာမဟုတ်ဘူး။ session ရဲ့ specific amount session dot text ဆိုပြီးတော့ dd data မလားကျွန်တော်တို့မတွင်းလိုက်တော့ dd data ဟာအဲ့ hurry set ပြန်ချမယ်ကျွန်တော် get လုပ်ကြည့်မယ်မရအောင်မရတဲ့ပြန်တာမရှိဘူးကျွန်တော်တို့မှတစ်ချက်အဲ့မလားစမ်းကြည့်လိုက်မယ်เนาะအဲ့ session ရဲ့ key နဲ့ value နဲ့ကျွန်တော်ပြီးလို့ရတယ်ပြီးရင်ဒီမှာလဲကျွန်တော်ကပို့မှတ်တက်မှာဗားလေးပြီးလို့ရတယ်ဆိုတော့ put using session storing session store လုပ်တယ်ဆိုတော့ဒီမှာ session session key နဲ့ value session top get key default value ရှိမယ် session top key default value ဆိုရှင်းနေတော့ရှိပါ့။ရှားလို့မတွေ့သေးဘူးဆိုတော့ session refresh session key session pull key session pull ဆိုရင်တန်ဖိုး double or တန်ဖိုး read တန်ဖိုးထည့်ရတယ်အဲ့ဒါ push နဲ့ထည့်ကြည့်အောင်နော်အခုကျွန်တော်တို့ PUT port number တည်မယ်။ဒီမှာကျွန်တော် PUSA push လို့ PUSA push array data ဆိုတော့ array data ကိုကျွန်တော်ဒီလိုမပြီးတော့ပဲလို့ပဲပြီးလိုက်။ Okay. data လို့နော်။အဲ့တော့ဒီမှာလာပြီးကျွန်တော် head reset ပြန်ချမယ်။ကျွန်တော် set multiple session gap session ဆိုရင်1 2 3 4ရတယ်။ဒီကောင်တော့အလုပ်ဖြစ်တယ်ဗျာ။ကျွန်တော်အလုပ်မဖြစ်တာဘယ်ကောင်အလုပ်မဖြစ်တာလဲဆိုတော့အပေါ်နေတနည်းအလုပ်ဖြစ်တာနော်။ data အဒီကောင်ဆိုပြီးတော့အပေါ်ကနေတနည်းအလုံးမဖြစ်တဲ့တော့အပေါ်ကနေအလုပ်ဖြစ်အောင်ကျွန်တော်လုပ်ပြရမယ့်ဆီလို့ဒါကတော့လွယ်ရောကျွန်တော်ဒီလိုပဲလုပ်လိုက်ပါကျွန်တော် array value နဲ့array value name ကိုကျွန်တော်ကဒီမှာလာပြီးတော့I don't know လို့ပေးထားပါနော်အဲ့တော့ reader mode တစ်ခုထည့်ထားပါပြီနော်အဲ့တော့အဲ့ I don't know ဆိုရင် name ကိုလိုင်းယူခြင်းလေဆိုရင်ကျွန်တော်ဒီဘက်ကနေပြီးတော့ single မှာ single ကနေလိုင်းယူရနေနေပဲလိုင်းယူလိုက်မယ်နော် single ကနေမဟုတ်ဘဲနဲ့ get single မှာလိုင်းယူရနေဒီမှာ name ကိုလိုင်းယူလိုက်မယ်နော် json account လောက်မလို့တော့ကျွန်တော်တစ်ခုပဲထည့်ထားအတွက်ကြောင့်အဲ့တော့ save မယ်ပြီးတော့ refresh လုပ်မယ်ဒီမှာလာပြီးတော့ refresh ဆိုပြီးတော့set multiple okay ဝါကြီးပြဿနာတက်ပြီးပါ30ခုမှာ define လုပ်ထားတဲ့ controller ရဲ့ missing argument to and gl argument 2ပြောက်နေတယ် argument 2ပြောက်တယ်ဆိုတော့ session get name argument 2ပြောက်တယ်ဆိုတော့ဘယ်တစ်ခုပြော
Sorry, my bad. Money error. Okay, good. Some multiple session, guest sessions, when my I don't know the yard. I know. A book will locate in your eight rebound in a period. I'm going to draw a name in H goes to normal 31 of your limits. I'm C ick. 31 being Jawa, Labio, and ATI nationality. Look at two to know. BURMES, Bami's Lama. I'll be telling. အဲ့တော့ကျွန်တော်တစ်ချက်လုပ်ချင်တာဒီပုံမှာနေကိုအိုင်ဒွန်လို့မထားဘဲနဲ့ဝိုင်ဖိုင်ကူလာလို့ထားလိုက်တော့နော်အဲ့တော့ကျွန်တော်တို့မှာလာပြီးဟာရီဆက်ချပြီးတော့ဟာရီဆက်ချပြီးတော့ဆက်မာတီပဲကက်ဆိုရင်ဝိုင်ဖိုင်ကူလာလို့ရလိမ့်မယ်အကဲကျွန်တော်ကက်မာဒီမှာနေကိုမပေးထားဘဲနဲ့ကျွန်တော်အေ့ချ်ကိုပေးထားခဲ့ရင် အဲ့တော့ဒါစင်ကင်းနဲ့မာတီပဲခဏကြာရင်ဒီလိုလိုတဲ့တော့မိတ်ဆွေတို့ပြင်းမှုနေတဲ့ကောင်းကောင်းမိတ်ဆွေတို့ကြောက်တော့လည်းပြင်းမှုကောင်းတော့ဒါပေမဲ့မဟုတ်စားကြရင်တော့ EC ပါပါလေအားလုံးတွဲပြီးတော့အလုပ်လုပ်တဲ့အခါကြာရင်လေနော်အဲ့ကြာရင်တော့ပြင်းမှုတိတ်မကောင်းတော့ဘူးဆက်ရှင်မှာကျွန်တော်ဖလက်စတုန်းလို့ရတယ်ကစ်တုန်းလို့ရတယ်ဖူးတုန်းလို့ရတယ်ပို့စတုန်းလို့ရတယ်အဲ့တော့မိတ်ဆွေတို့ဒီဟာပဲတစ်ချက်ကြည့်ထားလိုက်ကျွန်တော်နောက်ပိုင်းကျရင်လက်တွေ့ project တွေတွားလုပ်မယ်မပြောခဲ့တာအကြမ်းအကြမ်းခင်မှာအဲ့ဒါတွေမပူးနေကျွန်တော်တို့ကပြောခဲ့လို့ပဲလာဘယ်စာအုပ်ရဲ့စာမျက်နှာအနေလာခဲ့လိုက်အိုးစာအုပ်ပါဆို လာဘယ်စာအုပ်ရဲ့လာဘယ်စာအုပ်စာအုပ်ကိုလာဘယ်စာအုပ်စာမျက်နှာကိုလာပြီးတော့မှတောက်ဆိုချက်များကိုတစ်ချက်နှိမ့်နှိမ့်လိုက်ရင်မှ email ထဲဝိစ်ထဲပြီးကုလိုချင်တဲ့ဥစ္စာကိုတောင်းဆိုလို့ရတယ်ကျွန်တော်လုပ်ပေးထားပြီနော်အဲ့တော့ကျေးဇူးများဒီမှာလေး wifi ကိုလာပါ sendy ကိုတော့